ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်စုမန်ကတော့မြို့ငယ်လေးတစ်ခုမှာနေထိုင်ကာသူ့အဖေကတော့မုံလုံးကျော်လေးကိုလှုပ်ရောက်ကာစုမန်ဟာလည်းသူ့အဖေအလုပ်တွေကိုကူးလှုပ်ပေးပါတယ်အဖေဒီမှာမုံတွေအကုန်ရပြီအီးရီတွေလည်းချက်ထားပြီးပြီအချင်းတောင်းကိုလည်းအဖေပဲလှုပ်လိုက်တော့တမီးကအချိုတောင်းလေးလှုပ်လိုက်မယ်တမီးရဲ့အလုပ်တွေအကုန်တမီးပဲလှုပ်နေတာပဲနေရောင်ကအကျင့်ပြအောင်လှုပ်နေတာရဲ့နေငယ်နေလို့တမီးအိမ်အောင်ကြာသွားရင်အဖေတို့တယောက်တည်းဟာတာတာဖြစ်နေတော့မှာပဲကဲလှုပ်ပြန်ပြီစုမန်းရေနေအဖေကိုလည်းနည်းနည်းလောက်ထိမ့်ပါအောင်ဒီလိုနဲ့ခဏနေငိုချတော့မှာပဲအဖေရဲ့တမီးအဖေကိုထားပြီးတော့ဘယ်မှမသွားပါဘူးသမီးဘယ်တော့မှအိမ်အောင်မပြုတ်ဘူးသမီးလည်းအဖေတို့အမေတို့မရှိဘဲနဲ့မနေနိုင်ဘူးလေမဟုတ်တာသမီးရဲ့အဲ့လိုတော့မပြောပါနဲ့သမီးမင်းကလေးဆိုတာတရက်တော့ရောက်ခမရင်ကိုလိုက်သွားရမှာပဲလေဒီရှိုးကလည်းရမ်းကောင်းတဲ့ကောင်းလေးပါသူနဲ့သာဆိုရင်သမီးအရင်ပြောရှင်ရမှာပါသူမန်ကတော့မင်္ဂလာဆောင်ဖို့အတွက်ရက်တောင်တတ်မှတ်ပြီးနေပြီဖြစ်တာကြောင့်သူ့ရဲ့မင်္ဂလာပွဲကတော့တလနေချင်းရောက်လာတော့မှာဖြစ်ကသူကအိမ်အောင်ကြပြီးရင်တော့သူ့မိဘတွေနဲ့ဝေးမှရှိတဲ့မြို့ကြီးပေါ်ကိုသွားရတော့မှာကြောင့်ပွင့်နေနေပါတယ်ဒီမှာတော့မောင်လေးတယောက်ရှိကောင်မောင်လေးကတော့အခုမှကြောင်းတက်နေတုန်းဖြစ်ပါတယ်ဒီလိုနဲ့တဖြည်းဖြည်းတလှကြသွားပြီးစုမန်းရဲ့မင်္ဂလာပွဲနေ့ကိုလည်းရောက်လာခဲ့ပါတယ်မင်္ဂလာပွဲပြီးတဲ့အခါမှာတော့စုမန်မိဘတွေလည်းစုမန်ကိုပျော်ရွှင်စွာနဲ့ပဲနှုတ်ဆက်ပြီးရောက်ခမအိမ်ကိုထည့်ပေးလိုက်ကြမို့သူလည်းမြို့ပေါ်ကိုလိုက်လာရပါတော့တယ်စုမန်ယောက်ျားကီရှိုးကတော့ဝက်ရှော့တစ်ခုမှလည်းလုပ်ကကောင်းရီဆိုင်ကယ်တွေကိုပြင်ပေးပါတယ်စုမန်ကလည်းတိတက်နားနေတဲ့ကောင်းမလေးဖြစ်တာကြောင့်သူဟာရောက်ခမအိမ်ကိုရောက်တာနဲ့တိမ်လုံးရဲ့တံဝင်တွေကိုကောင်းမွန်စွာကြည့်ပြမတော်တယ်။တော်ပြီသမီးရေငါမုတ်နေထပ်ပြီးတော့မစားကျင်တော့ဘူး။ဂျန်နာရီသားကိုပေးလိုက်တော့။အော်လေတခုလောက်ပေးပြီ။ငါပိုက်ပြင်းနေလို့။ဒီရက်တော်တော်လက်ရကောင်းတာပဲ။သမီးရေငါတို့မုတ်တစ်ချက်စားလိုက်တာနဲ့တင်တော်တော်အရသာရှိပြီးတော့ပိုက်ပြေသွားတယ်။ဘလို့လို့ပြည်တာလဲအမေရေ။သမီးလုံထားတဲ့မုတ်လေးရမှတစ်ချက်ကိုတည်တည်လေးရေ။အခုတော့သမီးရောက်လာပြီဆိုတော့ရှိရှောက်အမေတို့ဒီလိုကောင်းတဲ့စားစရာတွေကိုပဲနေတိုင်းလုပ်ပေးမှာပါသမီးလုံကျွေးရင်တော့အကုန်စားရမယ်နော်ငါတို့တော့တော်တော်ကံကောင်းတာပဲချွေးမာရဲ့ဒီလိုကောင်းမလေးကိုချွေးမာတော်ခဲ့ပြီလို့လေကျမ်းမာပါစေကွယ်ဒီမှာကျမရှင့်အတွက်ထမင်းမှုထုတ်ပေးပြီးသွားပြီရော့ယူပြီးတော့ခဏလောက်စားအောင်နော်ကျမပြန်လာခဲ့မယ်ကောင်းပြီငါတော့ဆိုအပြင်မှာဆန်ကေတော့ထုတ်လိုက်အောင်မယ်အမေသမီးစည်းရဘာတွေဝယ်လာရမလဲဟိုမှာငါစင်ရင်နဲ့စားရွက်ရေးပေးထားတယ်။ကျန်တာကတော့နေလို့မဲထင်တာတွေဝယ်လာခဲ့ပေါ့။ဟုတ်ကဲ့အမေဒါဆိုသမီးဈေးသွားလိုက်အောင်မယ်နော်။ဒီလိုပြောကောင်ဆွမ်းမလဲကေရှိုးနဲ့တူတူစံကင်းနဲ့ဈေးကိုလိုက်သွားလိုက်ပါတယ်။ဆွမ်းမဟေးအတော့တော့မင်းကနဲ့လိုက်လာတာဟုတ်ပါပြီ။အပြန်ကြရင်ပစ္စည်းတွေနဲ့မင်းတယောက်တည်းဘလို့ပြန်မလဲ။ရှင်စိတ်မပူပါနဲ့ကျမသုံးမင်းငါပြီးတော့ပြန်လိုက်ရင်ရပါတယ်။ဒီလိုပြောလိုက်ကြမို့ဈေးရောက်သွားတဲ့အခါကီရှိုးလည်းစုမန့်ကိုချပေးပြီးထွက်သွားဖို့လုပ်ချင်ပါပဲ။စံကေကကြောက်တွန်းမှုမမြင်မဲဝင်းတိုက်ကလေးသွားပါတော့တယ်။ပြီးတော့စံကေဘောကနေကီရှိုးလည်းအရှိန်ပြင်းပြင်းနဲ့အောက်ကိုပြုတ်ကျတော့မို့သူကဒဏ်ရာရီအများကြီးရပါပါတယ်။အဲ့ဒီချိန်မှတော့ဘေးမှာစုမန့်လည်းရှိနေပါတယ်။အမလီဖျားရေဒါဘလိုတွေဖြစ်ရတာလဲ။အကိုကြီးတို့ကျမကိုနည်းနည်းလောက်ကူညီကြပါအောင်။စိတ်မပူပါနဲ့ငါတို့ကူညီပေးပါမယ်။ဒီလိုပြောကဘေးကလူတွေလည်းကီရှိုးကိုမလိုက်ပြီးအမြန်ဆေးရုံကိုခေါ်သွားပေးလိုက်ပါတယ်။ပြီးတော့ဒေါက်တာလေးသူ့ကိုဆေးကုပေးလိုက်ပါတယ်။အချိန်နှင်းငယ်ကြာမှတော့ကီရှိုးလည်းသတိပြန်ရလာပြီးအရင်တော့မထိခိုက်သွားပေမယ့်ခြေထောက်တစ်ဖက်ကတော့ကျိုးသွားပါတော့တယ်။ဒါကြောင့်သူလည်းအိမ်မှာပဲအနားယူနေရပါတယ်။အမေတို့စိတ်မပူကြပါနဲ့နော်။ခြေထောက်လေးတစ်ဖက်ပဲထိခိုက်တာဆိုတော့လာနေနေလောက်နေအဆင်ပြေတော့မှာပါ။အိုးနီးရလေငါကအမေလေးဟဲ့အမေတယောက်ကကုသသမီးလေးနည်းနည်းပုံးမဲ့သွားတာမြင်ရင်တော့မှရှင်ထဲမှာနာကျင်ရတာ ው နေရဒီလောက်ထိတန်းရရအများကြီးရနေတာ ው ငါစိတ်ပူတာပေါ့အခုတော့လှုပ်လဲတော့လို့မရတော့တော့ဘူးထင်တယ်တော့လည်းမတော့ရပါဘူးဆရာဝန်က6လလောက်အနားယူရမယ်လို့ပြောလိုက်တာပတ်ဆက်ကိစ္စတွေဘာတွေရှင်လုံးဝစိတ်မပူနဲ့ကျမအလုပ်တစ်ခုခုစလုပ်ကြည့်လိုက်ပါမယ်ဒါဆိုအိမ်အတွက်ဝင်ငွေလေးပါလေရလောက်မှာပါအဲ့ဒီချိန်မှာပဲစုမန်မိဘတွေလည်းစုမန်ကဖုန်းဆက်ထားတာမို့ကီရှိုးအက်ဆီဒန့်ဖြစ်တယ်ဆိုတာကိုကြားတာနဲ့ချက်ချင်းပဲအိမ်ကိုရလာကြပါတယ်။တာကြီးမင်းအလုပ်တော့စိတ်မပူပါနဲ့စုမန်ကငါစီကနေမုတ်လုံးကြီးကိုကောင်းကောင်းတင်ထားတာ။သမီးရေနေဒီမှာနေပြီးမြို့ပေါ်ကလူတွေကိုမုတ်လုံးညော်ရောင်းကြည့်ပါလား။နေအဲ့ဒါကောင်းကောင်းလုပ်တတ်တာပဲ။အ
အဖေဒီမှာရန်နေနေလောက်နေပြီးတော့တမီးတို့အလုပ်ချိန်ကြပြီဆိုမှပြန်မမယ်။ဟုတ်တယ်အဖေအဲ့ဒါကောင်းနေဒီမှာသာဆိုမုံလုံးကျော်တွေတေချာပေါက်ရောင်းကောက်มาတေချာတယ်။တမီးတို့တည်တဲ့လောက်တော့ပဝင်းချင်မှလည်းမုံလုံးကျော်ကောက်ကောက်ရောင်းနေဆိုင်မရှိဘူး။သားလေးရေအခုမင်းဘာကိုမှစိတ်မပူနေတော့နော်။အမေဒီမှာရန်အနေငယ်လောက်နေမှာ။ကျေးဇူးပါအမေကျေးဇူးပါအဖေအမေတို့ကြောင့်ကျွန်တော်တို့အားရှိသွားပါပြီ။ဒီလိုချွေးမနဲ့ဒီလိုခမီးခမတ်တွေဆိုတာတော်တော်လေးကံကောင်းမှရနိုင်တာပဲ။သူမရောက်ကမှလည်းဒီလိုပြောပြီးမျက်ရည်တွေကျလာပါတော့တယ်။ကေရှုကလည်းသူ့ရောက်ကတိရောက်ကမှတွေရောက်လာပြီးတော့အရန်ကိုဝမ်းတာနေပြီးသူမလည်းသူ့အဖေနဲ့အတူတူမုံလုံးဆိုင်ကြီးကိုဖွင့်လိုက်ကအတူတူရောင်းချပါတော့တယ်။ဒါကြောင့်လူတွေလည်းသူတို့ဆိုင်ကိုလာစားကြကသူတို့ဆိုင်ကလက်ရောင်းကိုအရန်ကြိုက်နေကြပါတော့တယ်။ဒါကြောင့်စုမန်နဲ့သူ့အဖေလည်းဆိုင်လေးရောင်းကောင်းနေတာကိုကြည့်ကအရင်ပြုံနေကြပြီးသူတို့ဆိုင်လေးရောင်းကောင်းပြီးရဲအနှင်းငယ်ကြမှာတော့တမီးရေအဖေတို့တမီးတယောက်တည်းလောက်ကောင်းကောင်းလုံနိုင်နေပြီလို့ထင်နေအခုအဖေတို့ပြန်နေပြီနင်းမောင်လေးကိုလည်းနင်တို့အတော်ကြီးမှာတယောက်တည်းထားခဲ့ရတာမို့လို့နင်းတို့ကသားလေးစိတ်မကောင်းဖြစ်နေတယ်ဆိုပြီးဖုံးဆက်ပြီးပြောနေလို့လေဟုတ်ပါအဖေရေမောင်လေးလေးတယောက်တည်းကြံခဲ့တာကြပြီပြီးတော့အဖေတို့အလုပ်ကလည်းရှိသေးတယ်မလားအခုသမီးတယောက်တည်းအားလုံးကိုတေချာလုပ်လိုက်ပါမယ်အဖေစိတ်မပူပါနဲ့ဒီလိုပြောကောင်စုမတ်မိပါတွေလည်းသူတို့မျိုးကိုပြန်လာခဲ့ကြပြီးရဲအတော်ကြောင်သွားခဲ့ကအခုတော့ဆိုင်ကိုစုမတ်တယောက်တည်းကပဲဦးစီးဆောင်ရွက်ပြီးတော့သူ့အနေတိုင်းမနဲ့ဆော့ဆော့ချပြီးရောင်းမိန်မုံတွေကိုပြင်ဆင်ကောင်ဈေးကိုသွားပါတော့တယ်အမတကယ်ပြောတာအမမုံတွေကဘလောက်ဆော့ဆော့မဝဘူးညီမတို့ဆိုတငယ်ချင်းတွေနဲ့နေတိုင်းညနေဘက်ကိုအမဆိုင်ရမုံတွေကိုလာစားရမှာဟုတ်တယ်အမရေအမလက်ရာတော်တော်ကိုကောင်းနေပြီးတော့အချင်းရရတာလည်းအရန်ကိုကောင်းတာဟုတ်ပါပြီရှင်ညီမတို့အမကိုအမြဲတမ်းချီးကျူးပေးနေကြလို့အမကလည်းညီမတို့အကောင်းဆုံးနေပို့ပြီးတော့ရောင်းနိုင်နေတာပေါ့ရော့ဒီမှာမုံနှစ်ခုထည့်ယူလိုက်ဒီလိုပဲသူဟာနေ့တိုင်းညနေစောင်းတာနဲ့ဈေးမှာလှဲလေးနဲ့မုံတွေသွားရောင်းရင်တပြည့်ပြည့်နဲ့သူ့ရဲ့မုံညော်တွေဟာအရန်ကိုနမိတ်ကြီးလာပြီးနောက်ပိုင်းမှာတော့မင်္ဂလာပွဲတွေအလှူပွဲတွေအတွက်ပါအော်ဒါလာမှကြပါတော့တယ်ဒါကြောင့်သူရောက်ခမလေးသူ့ကိုအတူတူကူညီပေးကမင်္ဂလာဆောင်တွေအလှူတွေအတွက်မှရင်တော့သူဟာသူရောက်ခမနဲ့အတူတူသွားပြီးလုပ်ကိုင်းပေးကသူ့ဆိုင်နမိတ်လေးပါတက်ထားတာကိုမြင်တာနဲ့လူတွေလည်းသူ့နားမှာလာပြီးတန်းစီနေကြပါတယ်။ဒီလိုနဲ့သူကပတ်စံတွေအများကြီးရှာနိုင်နေပြီးတနေ့မှတော့စုမန်လေးသူရောက်ကြနေရောက်ခမကိုပြောလိုက်ပါတယ်။ဒီမေအခုလည်းရှင်နေပြန်ကောင်းနေပြီဆိုတော့ရှင်လက်ရှိလုပ်တဲ့အလုပ်ကိုဆက်မလုပ်ပါနဲ့တော့လား။ကျမနဲ့အတူတူမုံလုံးကျော်ဆိုင်ဖွင့်ရအောင်လေ။ဒါဆိုကျမတို့အလုပ်လုပ်ပြီးတော့နောက်ကြရင်ပို့ပြီးတော့ကောင်းတဲ့ဆိုင်လေးကိုထပ်ပြီးဖွင့်သွားလို့ရတယ်လေ။ဆိုမဲမင်းကငါ့ဘဝကိုပြောင်းလဲပေးလိုက်ကြပါပဲ။ယောက်ျားတစ်ယောက်ရဲ့ဘဝကိုမိန်းမတစ်ယောက်ကပြောင်းလဲပေးနိုင်တယ်ဆိုတာအမှန်ပါပဲ။မင်းကငါ့ကိုအများကြီးအားရင်နေဖြစ်စေခဲ့တယ်။ဒါကြောင့်မင်းခိုင်းတယ်လို့ငါအကုန်လုပ်ပါမယ်။အဆင်ပြေကြပါစေသားတို့ရေ။ဆိုမဲကြိုးပမ်းမှုကြောင့်အရာအလုံးကအဆင်ပြေတော့ခဲ့ပြီးသူတို့လည်းဈေးတွေမှာဆိုင်ကြီးတစ်ဆိုင်ကိုဖွင့်လိုက်ပြီးသူတို့အလုပ်တွေကိုကူညီပေးနိုင်ဖို့အလုပ်သမားတွေကိုလည်းထပ်ပြီးခန့်ထားလိုက်ပါတော့တယ်။ဒါကြောင့်လူတွေရဲ့ဘဝမှာအခက်အခဲတွေအများကြီးကိုကြုံလာရနိုင်ပေမယ့်ဒါတွေကိုကြောက်ရွံ့နေရမှာမဟုတ်ဘဲရင်းရင်းဝုန်းဝုန်းရင်ဆိုင်ပြီးတော့ကောင်းမွန်တဲ့ဘဝကိုအရယူရမှာဖြစ်ပါတယ်။ဒါကြောင့်ကြော်ဖြတ်နိုင်ခဲ့တဲ့သူကတော့အောင်မြင်သွားတတ်ပါတယ်။အခုစုမန်လိုပေါ့။စုမန်ကတော့သူ့ဘဝမှာအခက်အခဲတွေကြုံလာပေမယ့်လမ်းမလျှော်ဘဲအောင်မြင်အောင်လုပ်နိုင်ခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်။